အများပိုင်း YBS နှစ်မှာရင်လိုက်များပြည့်စွဲနေတဲ့ရင်ပိုင်ရှင်တွေကလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုရန်ကုန်မြို့တကုံးရှေ့ပိုင်းမြို့နယ်မကွေးပရိယတ်တိစာတင်တိုက်မှာမနေ့ကဆွေးနွေးပွဲတရပြုလုပ်ခဲ့ကြပါတယ်။အများပိုင်းရင်လိုက်တွေကိုကြီးကြပ်နေတဲ့ကုမ္ပဏီတို့ရဲ့စီမံအုပ်ချုပ်မှုကိုယုံကြည်မှုမရှိတဲ့အတွက်အများပိုင်းစနစ်ထက်ကိုရကိုယူစနစ်ကိုသာကြိုက်တယ်လို့ရင်ပိုင်ရှင်တွေကဆိုကြပါတယ်။အများပိုင်းစနစ်ကျင့်သုံးတာမှန်ပေမဲ့လက်ရှိအနေအထားမှာကျင့်သုံးမှုအခက်အခဲချို့ရှိနေတယ်လို့ရင်လိုင်းဤဆွဲနေသူကိုကျော်မျိုးလွင်ကပြောပါတယ်။တော့ဝိုင်းမျက်စုံတာကိုကြိုက်တယ်ကောင်းတယ်မှန်တယ်ဒါလို့မှနိုင်ငံသားမှလည်းဒီလိုမျိုးဒူးပိုင်တယောက်ပိုင်စနစ်မရှိဘူးဆိုအကိုသိရတယ်။ဒီမှာလိုပေါ့တော့အများပိုင်းစနစ်နဲ့ပဲသွားတယ်နိုင်ငံသားမှလည်းဒါကိုသိရတယ်။ဒီမှာကြတော့လို့ဖို့နည်းနည်းခက်ခဲတယ်ရှိမယ်လို့ထင်တယ်ခုနအကိုတယောက်ပြောတဲ့ဟိုဝေပုံကြစနစ်အကိုကိုယ်တိုင်ခံရတာ YBS မှာအကိုနံပါတ်18မှာဆဆွဲတယ်ဆွဲတော့ပထမဆုံးရက်မှာပဲအကိုတို့5000ကျော်ရတယ်ရတော့အကိုရဲ့ရှင်မောင်းအဖို့ဖုန်းလက်ဆက်တယ်အကို5000ကျော်ရတယ်ဘယ်လိုလုပ်ရမလဲအက်လိုက်မလားအကိုကအက်လိုက်ရတယ်အကုန်လုံးအက်လိုက်ပါလို့ပြောတယ်အကိုရဲ့ဖုန်းပြဆက်တယ်သူများကားတွေက8000လို့1000လို့ပဲအက်တယ်တဲ့ဘယ်လိုလုပ်မလဲဒါပြင် 1995 မော်တော်ယာဉ်လိုက်များဖြတ်သိမ်းသွားမယ်ဆိုရင်လည်းအခေယအစင်လိုက်တာဖြတ်သိမ်းပြီးကိုတက်ဆိုင်ရာကိုတင်ပြသွားမယ်လို့ရင်ပိုင်ရှင်တွေကပြောပါတယ်ကျွန်တော်တောင်းလူပါ